Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ခုတင်ပြပေးချင်တဲ့ဗီဒီယိုကတော့ရဲဘော် Channel ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲဒီဟိုတလောကမှာဒီဘုံကြီးကြောင့်မှာစစ်ဆောင်နေတဲ့ပြည်သူတွေကိုပေါ့နော်ဒီစကားဆအဖွဲတွေကပေါ့နော်ဝင်ရောက်ပြီးတော့ဘယ်လိုမျိုးတုတ်တင်ရှင်းလင်းလိုက်လဲဆိုတဲ့ဟာပေါ့နော်အစုလိုက်ပြုံးလိုက်ဘယ်လိုတုတ်တင်ရှင်းလဲဆိုတာကိုအဲ့ဒီရဲ့ယွာတွေကနေပေါ့နော်ရှင်းလင်းတဲ့အချိန်မှာလွတ်မြောက်လာတဲ့လူတယောက်ရဲ့စကားတံကိုအခြေခံပြီးမှပြောထားတဲ့ရဲဘော် Channel ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တွားပြီးမှအစဆုံးတွားကြည့်လိုက်အောင်เนาะဒီနေ့မှာတော့ကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးကဒေသချစ်ခင်ရတယ်အထူးသဖြင့် KIA ကချင်လူမျိုးရေးအတွက်ကချင်လူမျိုးတွေအားလုံးအတွက်လုံစွာဆုံးရှုံးမှုကြီးအခုဖြစ်တယ် KIA ရဲ့ဒုစစ်ဦးစီးချုပ်ပေါင်လွန်သက်62နှစ်အရွယ်မှာပဲမနေ့ကမေလ23ရက်နေ့ညနေ6နာရီဝန်းကျင်မှာသူကျွန်တော်တို့အားလုံးကိုနှုတ်ဆက်ခဲ့ပါတယ်သူရဲ့ကျမ်းမာရေးအခြေအနေပြီးတော့သူရဲ့အသေးရောဂါတွေကြောင့်ပဲကျွန်တော်တို့အားလုံးကိုသူတကယ်ပဲနှုတ်ဆက်ခဲ့ပါတယ်ကျွန်တော်နိုင်ငံအတွင်းမှာရှိတဲ့ကျွန်တော်ချစ်ခင်လေးစားရတဲ့ခေါင်းဆောင်တွေကျွန်တော်တို့စစ်အာဏာရှင်စနစ်ကိုတိုက်ထုတ်တဲ့နေရာမှာကျွန်တော်တို့ရဲဘော်တအူးချင်းစီတိုင်းပြည်သူတအူးချင်းစီတိုင်းကိုတံမိုးထားလေးစားချစ်ခင်တဲ့တကယ့်ခေါင်းဆောင်ကြီးကိုဆုံးရှုံးလိုက်ရတာကျွန်တော်တို့ဝမ်းနည်းလို့မဆုံးဘူးတဲ့ဒီနေ့သူ့ရဲ့အောက်မှာရှိတဲ့ရဲဘော်တအူးချင်းစီတိုင်းရဲ့စကားပြောတဲ့တိတိကိုကျွန်တော်တို့နားထောင်ရင်းနဲ့ကျွန်တော်တို့တကယ့်ကိုကြွေကွဲရပါဟုတ်ကဲ့ကျွန်တော်တို့နိုင်ငံအတွင်းမှာရှိတဲ့ကျွန်တော်တို့ပေါင်းဆောင်လို့နော်ပြန်ပြန်သေးပြီးတော့လူဆိုးတွေကြတော့တဆူစီကြတော့နော်ခန်းဆောင်ရင်းနဲ့ကျွန်တော်တို့နေရာတီးတီးမှာပြည့်စက်နေကြပါကျွန်တော်တို့ရဲ့နိုင်ငံရဲ့ Federal Democracy ခရီးကတော့အခုချိန်ထိကျွန်တော်တို့ကိုပြီးသေးပါဘူးကျွန်တော်တို့ရှစ်ဆက်လှမ်းရပါတယ်အဲကြောင့်ဟန်တာဝရီဦးဝင်းတင်ပြောသလိုမျိုးစိတ်ကမကြိုးပဲ့စေနဲ့စုခွဲမှုမကြိုးပဲ့စေပြီးတော့ကျွန်တော်တို့ရဲ့ကျန်းမာရေးမကြိုးပဲ့စေနဲ့ဆိုတဲ့ဘဘကြီးပြောတဲ့စကားကိုကျွန်တော်ပြန်ပြီးတော့ကြားရောက်ပြပါဟုတ်ကဲ့ကျွန်တော်တို့ဘလို့မျိုးအခြေအနေတွေကိုပဲရင်ဆိုင်နေရပါတယ်ကျွန်တော်တို့ရဲ့စိတ်ဓာတ်တိုးပဲ့လို့ရကျွန်တော်တို့ကိုဘလောက်ထိပဲပြိနှိပ်ပါတယ်ကျွန်တော်တို့ဘလောက်ထိပဲရက်ဆက်ပြပါတယ်ကျွန်တော်တို့ရဲ့စုဖွဲ့မှုတွေကျွန်တော်တို့တိုးပဲ့လို့ရကျွန်တော်တို့ဘလောက်ထိပဲငပြတ်နေပါတယ်ကျွန်တော်တို့ဘလို့အခြေအနေမျိုးဘလောက်ထိရာသီဥတုဆိုးဆိုးဝါးဝါကျွန်တော်တို့ရင်ဆိုင်နေရပါစေကျွန်တော်တို့ရဲ့ကျန်းမာရေးကိုကျွန်တော်တို့စောင့်ရှောက်ရပါတယ်ကျွန်တော်တို့ရှစ်ဆက်ရမယ့်ခရီးတွေများပြားလုံးတဲ့ကျွန်တော်တို့ရဲ့ကျန်းမာရေးတိုးပဲ့လို့မရဘဘကြီးဟန်တာဝရီဦးဝင်းတင်ရဲ့စကားကခေတ်ကိုတန်ဖိုးကြီးမားဒီကနေ့ကျွန်တော်တို့ဒုစစ်ဦးစီးချုပ်ဘောင်ကော88ခုနှစ်မှာတည်းရကျန်အီမှာတာဝန်ထမ်းဆောင်ခဲ့ပြီးတော့ယခု2024အထိမနာတန်းကျွန်တော်တို့ပြည်သူတွေကိုဒီမိုကရေစီပေးချင်ခဲ့တယ်ပြီးတော့တိုင်းရင်းသားတွေကိုဖက်ဒရယ်ဒီမိုကရေစီပေါ်ဆောင်ပေးချင်ခဲ့တဲ့ခေါင်းဆောင်ကိုကျွန်တော်တို့ဆုံးရှုံးခဲ့ရပါဒါကဒီနေ့ကျွန်တော်တို့နိုင်ငံတကာလုံးမှာရှိတဲ့ကျွန်တော်ရဲ့ပြည်သူတွေအားလုံးကျွန်တော်နဲ့ထပ်တူဝမ်းနဲ့ပြည်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်နောက်ထပ်ဇင်းတပုတ်အနေနဲ့ကျွန်တော်တို့လူကိုလူလိုပတ်သက်ပဲကွေးလိုနွားလိုလိမ့်စံတပ်ဖြတ်ခဲ့မှုကြီးပွားခဲ့တာဟုတ်ကဲ့ပါဒီကနေ့ဂျပန်အတွင်းမှာကျွန်တော်တို့မြင်းမှုမျိုးနယ်ကလက်တုံတုံချေးရွာမှာဖြစ်ပွားခဲ့တဲ့တကယ့်ကိုအစုလိုက်ပြုံလိုက်တပ်ဖြတ်မှုကြီးအတွင်းမှာလုံမြောက်ခဲ့သူတကူရဲ့အတန်ကတော့ဒီကနေ့ထွက်ပေါ်လာခဲ့ပါဟုတ်ကဲ့ပါဒီအတန်ကိုကျွန်တော်နားထောင်ခြင်းနဲ့ကျွန်တော်ဘလို့မှကိုခံစားပြလို့မရဘူးပြီးတော့ဘလို့မှကိုကျွန်တော်နားလည်ပြလို့မရဘူးပြီးတော့သူကဒီဖန်ဆီချုံနောင်ချင်းခံခဲ့ရတဲ့20နှစ်5ယောက်ခဲကသူကဂရင်အောက်မှာပုန်းခိုနေတဲ့နှစ်ဦးခဲကတကူပါသူကတကယ့်ကိုကံကောင်းစွာနဲ့သူလွတ်မြောက်ခဲ့တာပါသူလွတ်မြောက်ခဲ့ပေမဲ့သူ့ရဲ့နာကျင်သူ့ရဲ့ခြေကွဲမှုသူပြောပြတဲ့စကားကကျွန်တော်တို့ကိုတကယ့်ကိုနားထဲမှာဘယ်လိုပြောမှမပြောနားထဲကိုဘလို့မှဝင်မဆက်နိုင်တော့အောင်ရဆက်မှုကိုရင်ကြုံခဲ့တာနော်ကျွန်တော်တို့ကလူကိုလူလူဆက်ဆံသိနေတာဒါကြောင့်လည်းပဲဒီတိုက်ပွဲကြီးကိုကျွန်တော်တို့ဆင်နေနေရတာဒါပေမဲ့ဒီလက်ရှိအကင်းချင်းမှာကျွန်တော်တို့ပြည်သူတွေကလူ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 ဆက်ဆံခံခဲ့ရပါနဲ့လူလူလူကိုလူလူတော့မတတ်ဖဲနဲ့ခွေးလို့နွားလို့နှိမ့်ဆန်တို့တက်ဖြတ်ခဲ့တာအဲ့တော့သူပြောတဲ့စကားတန်ထဲမှာဆိုရင်အဲ့ဒီနေ့မနက်ပိုင်းအစောပိုင်းပေါ့ဗျာမနက်ဝင်းကျင်မှာကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်နေရဂျွာတဲကိုဝင်လာပြီးတော့ဂျွာတဲမှာရှိတဲ့ဘုံကျောင်းအတွင်းထဲမှာဒါပေါ့နော်ဒါဒီရှောင်းနေတယ်ပေါ့နော်စစ်ဘေးရှောင်းနေတယ်စစ်ဘေးရှောင်းနေချင်းပြီးတော့သူတို့စစ်ကြောင်းဝင်လာတဲ့အတွက်ဘေးကင်းလုံခြုံလားဆိုပြီးတော့ဘုံကျောင်းထဲမှာဝင်ပုံမိခဲ့တဲ့အယောက်30ကျော်ကိုတကယ့်ကိုရဲစစ်တပ်ဖြတ်ခဲ့တာဆိုတော့ကကြတော့သူပထမဦးဆုံးပြောတဲ့အတန်ကဘုံကျောင်းလေးကိုဝင်လာတယ်ဝင်လာပြီးတော့ရှင်းရှင်းများများလူတွေအကုန်လုံးထွက်ယောက်ျားလေးမိန်းကလေးအကုန်လုံးထွက်ဆိုပြီးတော့နော်ဒါဒါပြင်းထန်တဲ့ချင်းချောက်မှုတွေနဲ့အကုန်လုံးဆွတ်ထုတ်အကုန်လုံးဆွတ်ထုတ်ပြီးတော့အဲ့ဒီမှာရှိတဲ့အယောက်50ကျော်60ဝင်းကျင်လောက်ရှိတယ်လို့ကျွန်တော်တို့သူပြောတာကိုကျွန်တော်ပြန်သိရတယ်ဆိုတဲ့အခါကျတော့ဒီအယောက်50ဝင်းကျင်60လောက်မှာယောက်ျားလေးမိန်းကလေးကိုသူကနှစ်ဖွဲ့ခွဲလိုက်နှစ်ဖွဲ့ခွဲပြီးတော့အဲ့ထဲမှာဒီမှာဒါပေါ့နော် PDF တွေရှိအဲ့ဒီ PDF တွေကဘယ်မှာနေတာလဲပြီးတော့သူတို့လက်နက်တွေဘယ်မှာဖွက်ထားလဲဆိုတာကိုတိတိမတိတိတိုင်းနှက်ပြီးတော့ပြီးပေါ့အဲ့ဒီမှာမင်းမြန်းနဲ့မင်းမြန်းပြီးတော့တကယ့်ပြည်သူတွေကသူတို့မသိပါဘူးစစ်ကြောင်းဝင်လာလို့သူတို့စစ်ဆောင်ပါတယ်လို့တကယ့်ကိုပြဒူးထောက်ပြီးတော့ခေါင်းလေးငှောက်ပြီးတော့တောင်းပန်ပြီးတော့ပြောဆိုနေတဲ့ကြားကပဲသူတို့ကိုတပ်ဖြတ်ခဲ့တာအချို့ဆိုရင်
တပြက်ရင်းနဲ့ဘနဲ့နဲ့ပြစ်ခဲ့တာတော့မှမရှင်းတရှင်ဖြစ်နေတာကိုထပ်ပြီးတော့တီးပြတ်တက်ခဲ့အလောင်းနဲ့တောင်းလို့ပုံလို့တကယ်ကိုပုံပြီးတော့သွေးအန်တွားခဲ့တာဆိုတော့ကတော့သူ့ကိုနိုင်ကလည်းခရင်အောက်မှာပုံနေရှင်းတဲ့အဲ့ဒီအတန်လေးကိုသူကြားနေရတယ်ဆိုတော့ဒီငရဲတမွတ်ဖြစ်သွားတဲ့ဖြစ်ဖြစ်ကြီးကြားထဲမှာသူဘလို့လျှောက်ခဲ့တယ်ဆိုတော့ကတော့အဲ့ဒီနေ့မှာသူကခရင်ထဲမှာပုံပြီးတော့ပေါ့နော်နှစ်နာရီကြာခရင်အောက်မှာပုံခုတ်ပြီးတော့အဲ့လိုရဲရဲဆက်ဆက်တပ်ဖြတ်ခဲ့ပြီးတော့သူ့ရဲ့မိန်းမနဲ့သူ့ရဲ့ကလေးတွေပါမကြံကြံတဲ့လူတွေကိုဒါတစားကန်အဖြစ်အချမ်းပဲစစ်ကောင်စီအဲ့ဒီစစ်ကြောင်းကြီးကဖမ်းခေါ်သွားသေးတယ်အဲ့လိုတပ်ဖြတ်မှုကြီးလုပ်ပြီးတော့အဲ့လိုစူပူချိန်မောင်းခဲ့ပြီးတော့မင်းတို့ကျွာတရွာလုံးကိုလာပြီးတော့တပ်ပြီးတော့ချိန်ချောင်းဘုံမဲ့တို့လည်းတပြောခဲ့တယ်လို့လည်းသူကြားခဲ့တယ်ဆိုတာကိုဒီကနေ့ကျွန်တော်တို့ပြန်သိခဲ့ရဆိုတဲ့အခါကျတော့ကျွာတဲမှာလည်းပဲအဲ့လိုတပ်ဖြတ်ပြီးတော့နိုင်မတွေ့တဲ့လူတွေကိုလည်းဆက်ပြီးတော့တပ်ဖြတ်ခဲ့ပါတယ်အဲ့ဒါကတော့ကျွန်တော်ရဲ့မိဘပြည်သူတွေကိုကျွန်တော်တင်ဆက်ပြောဆိုပြီးဖြစ်ပါတယ်ဒါကြောင့်ကျွာကိုကျွာတဲကိုဝေးပြီးတော့ဘာမှခေါင်းစဉ်မရှိပြည့်မဲ့ပြည်သူတွေကိုသူတို့သိကျင်တာတွေသူတို့မေးကျင်တာတွေဖြည်းဖြည်းမဖြည်းဖြည်းတပ်ဖြတ်သွားတာဗျာကျွာလေဖုန်းကြီးចောင်းထဲမှာပဲတပ်ဖြတ်သွားတာဗျာဒါတွေကကျွန်တော်တို့မကြားကျင်ဆုံးကျွန်တော်တို့မသိကျင်ဆုံးကျွန်တော်တို့မမြင်ကျင်ဆုံးအရာတွေပါဒါတွေကမြန်မာနိုင်ငံမှာဖြစ်ပျက်နေပါပြီဗျာဒါကြောင့်ကျွန်တော်တို့ပြည်သူတွေအနေနဲ့သတိရှိဖို့ဒါကကျွန်တော်တို့အေးအေးန်းထုတ်ပေါ်ပြောဆိုနေခြင်းဖြစ်တယ်ဗျာအဲ့တော့ဒီရွာကိုစစ်ကြောင်းဝင်လာမယ်ဆိုတာကိုသူတို့အချို့ရွာသားတွေကကြိုပြီးတော့သိထားတာလေကြားတယ်ပေါ့ဗျာသူတို့ကြားထားတယ်ပေါ့နော်ကြားတဲ့အချိန်မှာသူတို့ရွာသားတွေကိုသတိပေးတာလည်းရှိပါတယ်ရွာသားအချင်းချင်းသတိပေးနေကြတာပေါ့နော်အေးငါတို့ရွာတွေကိုစစ်ကြောင်းဝင်လာနိုင်တယ်အဲ့ဒါကကျတော့အချို့ကြတော့လဲကြိုတင်ပြီးတော့ရှောင်နေတာလည်းရှိချိုးကြတော့လေဂျွာထဲမှာအလုပ်တွေရတယ်ရှိနေတယ်အပိုင်းပေါ့သူကကျမကြီးမကောင်းတဲ့လူတွေပြီးတော့ကလေးငယ်လေးတွေရှိနေတဲ့ခါကျတော့အညာကြီးညတ်တာတွေပေါ့ဗျာဒါချောင်လို့မရတဲ့အခြေအနေမျိုးတွေပါသူကဂျွာလေကဘုံချောင်းထဲမှာသွားပြီးတော့ပုံခုတယ်အဲ့တော့ဘုံချောင်းထဲကိုဝင်လာပြီးတော့အခုလိုမျိုးရေးရေးဆက်ဆက်တက်ဖြတ်သွားတာဆိုတော့အဲ့တော့အဲ့ဒါထဲမှာပြောတယ်ပေါ့နော်ဒါပေါ့အချမ်းမစစ်ကောင်စီတက်ဖွဲ့ဝင်နေတဲ့ခါသူကဒါပေါ့နော်အချမ်းမစစ်ကောင်စီယူနီဖောင်းလေးကိုဝတ်ထားတဲ့သူတွေပါသလိုမျိုးဂျင်းမောင်းမီအနက်ကိုဝတ်ထားတဲ့ယူဆော့တီတွေလည်းပါတယ်လို့လည်းသူကပြန်ပြီးတော့ကျွန်တော်တို့ပြောပြထားတယ်ဆိုတော့ကကြတော့အဲ့တော့သူတို့မေးတဲ့မေးခွန်းတွေကပါတယ်။သူကြားတဲ့စကားအတန်တွေရသူတို့ကဒီထဲမှာ PDF တွေရှိတယ်။ငါတို့ကိုဘိုင်းထောင်ခဲ့တယ်။ငါတို့ကိုပြစ်တဲ့ PDF တွေရှိတယ်။အဲ့တော့နင်းတို့ဓာတ်တွေကိုထုတ်ပေါ်ပြီးနင်းတို့ဓာတ်တွေကိုပြောပြီးတော့အဲ့ဒီမှာပေါ့နော်ဒီပကပနဲ့ပတ်သက်တဲ့ခေါင်းဆောင်တအူးကိုလည်းသူတို့မေးမြန်းနေပေါ့နော်။ဆိုတော့ကကြတော့ဂျွာသားတွေကဒါပေါ့နော်ဂျိုးသားတဲ့ဂျွာသားတွေအနေနဲ့ဒါကိုသူတို့မသိပါဘူး။ဒါကိုသူတို့ပြန်မပြောနိုင်ပါဘူးပေါ့နော်။ဒါမသိတဲ့အတွက်မပြောနိုင်တာပေါ့ဗျာ။အဲ့တော့ဒီလိုမျိုးမသိဘူးဆိုလည်းတက်တယ်။ဟောပြောနိုင်တဲ့လူတွေကိုလည်းတက်တယ်။ပြီးတော့တောက်ွားတဲ့သူတွေဆိုရင်အသက်73နှစ်ကနေပြီးတော့အသက်80အရွယ်ကြီးတွေအဲ့တော့အသက်80နှစ်တောင်မပြည့်သေးတဲ့လူငယ်ကလေးတွေကအကုန်လုံးကိုပြစ်တတ်ခဲ့ဆိုတော့ဒါကကျွန်တော်တို့တကယ်ကိုပြစ်ပြတ်ခဲ့တာပါအခုချိန်မှာတော့ဒါပေါ့နော်သူ့ရဲ့မိန်းမနဲ့ပေါ့နော်အခြားသောဒါလူတွေကိုဒါတစားကန်ခေါ်သွားတဲ့လူတွေကလည်းပြန်လည်လွတ်မြောက်လာတယ်လို့လည်းကျွန်တော်တို့သိရပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ပေါ့နော်ဒါကျွန်တော်တို့မြေပြန့်ဒေသလေးကိုကျွန်တော်တို့ဘယ်လိုတွေကာဝယ်ကြမလဲဘယ်လိုတွေစောင့်ရှောက်ကြမလဲဆိုတာကိုတော့ကျွန်တော်တို့အပြေရှားရပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကြီးကဝင်လာတယ်ဝင်လာတဲ့အချိန်မှာလက်နက်ကင်တက်ဖွဲ့တွေကျွန်တော်တို့ပြည်သူ့ကာကွယ်ရေးတက်ဖွဲ့ဝေးကရှောင်ထွက်သွားတယ်ကြံခဲ့တာကကြွာကြံခဲ့တာကကြွာခံဒေသခံဆိုတော့ဒါမျိုးမဖြစ်အောင်ကျွန်တော်တို့ဘလို့ထိန်းချုပ်ကြမယ်ဟောတော့ကျွန်တော်တို့ကပြည်သူနဲ့ပြည်သူလူထုကိုကာကွယ်စောင့်ရှောက်ပါမယ်ဆိုတဲ့ပြည်သူတွေလက်နက်ကင်တက်ဖွဲ့ဝင်တွေကအဖက်ကအကြမ်းဖက်စစ်ကောင်စီတက်ဖွဲ့ကြီးဝင်လာတဲ့အချိန်မှာဒီရွာကိုစွန့်ခွာပြီးတော့ရှောင်ပေးလိုက်ရတဲ့အခြေအနေတွေကိုလည်းကျွန်တော်တို့အချို့နေရာတွေမှာကြားသိနေရပါတယ်ဒါတင်ကိုကျွန်တော် NUG တွေနဲ့ပြည်ပြတ်မှာရှိတယ်ညာတခွေမှာရှိတဲ့ပကဖတွေအခြားသောတနက်ကန်တပ်ဖွဲ့ဝင်တွေအနေနဲ့အဖြေရှာရပါဘူးပြည်သူလူထုကိုတကယ်ကိုကာကွယ်နိုင်တဲ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေဖြစ်ရပါဒါကတော့ဒီကနေ့ကျွန်တော်အခုဒါတင်ပြခဲ့ခြင်းဖြစ်တယ်ဗျဆိုတော့နောက်ဆုံးတစ်ချက်ကိုကြည့်အောင်ကျွန်တော်တို့ဟာလက်နက်ကန်ပြီးတော့ဒီအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်နေတာကအဖွဲ့ဟုတ်ပြီလက်နက်မကင်ဘဲနဲ့ငြိမ်းချမ်းစွာအခုချိန်ကြီးဆန္ဒပြနေတဲ့လူတွေရှိတယ်ဗျအဲ့ဒါကတော့ပြီးခဲ့တဲ့ရပိုင်းကြီးအတွင်းမှာပြီးခဲ့တဲ့ဗလာတွေအတွင်းမှာရန်ကုန်မြို့အတွင်းမှာရေပုံဝဲဒါငင်းညမ်းဆိုတာဆန္ဒပြတဲ့အဖွဲ့အဖွဲ့ဆိုရင်ကျွန်တော်ရဲ့မြို့ကပြည်သူတွေသိရှိနေတာဖြစ်မှာပါအမျိုးသမီးငယ်တွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့ပါဗျာဆိုတော့ဒီရေပုံဝဲဆန္ဒပြတဲ့အဖွဲ့ထဲမှာရှိတဲ့အမျိုးသမီးတွေကလည်းအခုချိန်မှာဒါအချမ်းမစစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးထိန်းသိမ်းခြင်းခံရပါတယ်နောက်ဆုံးအခြေအနေတစ်ခုကတော့ဒါအေဇင်းင်းပေါ့ဗျာညာကြီးတကောင်မှာအေဇင်းင်းအကြောင်းပြပြီးတော့ကျွန်တော်တို့ရဲ့ဒီဘဝဆန္ဒပြတဲ့အမျိုးသမီးငယ်နှစ်ဦးကိုကြိုင်းနဲ့ဖမ်းဆီးသွားတာအခုအချိန်ကြီးကျွန်တော်တို့တရင်မရသေးပါဘူးဆိုတော့ဒီအမျိုးသမီးငယ်တွေကတကယ့်ကိုထူးခြားတဲ့သူဘာဖြစ်လို့သူတို့ကထူးခြားတာလဲလက်နက်ကင်တိုက်ပွဲဝင်နေပြီးတော့လက်နက်ကင်ပြီးတော့ကျွန်တော်တို့အကြမ်းဖက်စစ်ကောင်စီကိုတိုက်ခွိုက်ဝင်နေတဲ့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့သူတို့ကမတူတဲ့ထူးခြားမှုတွေကသူတို့ကလက်နက်မကင်မဲနဲ့လက်နက်မဲဆန္ဒပြနေအဲ့တော့လက်နက်မဲဆန္ဒပြနေတဲ့သူတွေကိုလည်းရေးရဆက်ဆက်ဖမ်းဆီးကြိုင်းနဲ့ပြီးတော့အတင်းမထုတ်ပြန်အခုအချိန်ကြီးပါသေးလို့သိမှန်းမသိဘလို့ဖြစ်နေမန်းကိုလည်းမသိဘူးကသူတို့ရဲ့မိဘတွေကအရန်ကိုစိတ်ပူနေကြတာဆိုတော့ဆက်ပြီးတော့စုံစမ်းဖို့ຢာကလည်းပဲခက်ခဲများစွာရှိနေပါဘာလို့လဲဆိုတော့ဒါဖန်စီထိမ့်သိမ်းသွားတယ်ဖန်စီထိမ့်သိမ်းသွားတဲ့ညမှာလည်းပဲကြိုင်းနှက်ပြီးတော့ပေါ်ဆောင်သွားတယ်
အဲ့ဒီရိုင်းနဲ့ခေါဆောင်သွားတဲ့ညတွေကနေပြီးဒီနေ့အချိန်ထိ၄ရက်ကျော်ကြာခဲ့ပြီးလုံးဝဆက်သွယ်မရဘူးဆိုတော့သူတို့မိမတွေအနေနဲ့ကလည်းပဲစုံစမ်းဖို့အတွက်အရန်ကိုခက်ခဲနေပါတယ်အဲ့တော့ဘလို့ခက်ခဲမျိုးလဲဆိုတော့သွားစုံစမ်းတဲ့လူကိုထပ်ဖမ်းတယ်ဒါကလက်နက်မဲ့ဆန္ဒပြနေတဲ့ကျွန်တော်တို့မျိုးသမီးနေဆိုတော့ကျွန်တော်တို့မျိုးသမီးနေတွေကိုလည်းကျွန်တော်တို့ဒီစားတန်ဖိုးထားချစ်ခင်ရပါဒါကြောင့်ဟန္တာဝတီဘဘကြီးဦးဝင်းတင်ပြောတဲ့စကားအတိုင်းပါပဲကျွန်တော်တို့ရဲ့စိတ်ဓာတ်တို့ဖွင့်လို့မရဘူးကျွန်တော်တို့ရဲ့စုဖွဲ့မှုစုဖွဲ့လို့မရဘူး။ပြီးတော့ကျွန်တော်တို့ရဲ့ကျမ်းမာရေးလဲကျိုးဖွဲ့လို့မရဘူး။ကျွန်တော်တို့ရဲ့ဒီ Federal Democracy Key ချမ်းကြီးကိုကျွန်တော်တို့အတူတူရှောက်လန်းကြပါစို့။ကျွန်တော်တို့အတူတူအိုက်ပွဲဝင်ကြပါစို့။ကျွန်တော်တို့အတူတူအောင်ပွဲခံကြပါစို့လို့ကျွန်တော်ပြီးကြော်ပြောကြားရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါဟုတ်ကဲ့ဒါတော့ရဲဘော်ရှန်ရဲ့ဗီဒီယိုဖြစ်ပါရဲ့เนาะအဲ့တော့ဘုန်းကြီးကျောင်းမှာစစ်ပေးရှောင်တဲ့သူတွေကိုခုလိုမျိုးရေးဆက်ဆက်လောက်သွားတာပါเนาะဒတိုင်းပီလုံးကလည်းကြည်ကွေးနေရတာပါเนาะဝမ်းနေနေရတာပါเนาะတော်တော်လေးနှာကြည့်နေရတာပါเนาะအဲ့ကြားထဲမှာဒီလွတ်လာတဲ့လူပေါ့เนาะအသက်မခံဘဲလွတ်လာတဲ့လူရဲ့ခံစားချက်ကလည်းတော်တော်လေးကိုစိတ်မကောင်းဖြစ်ရမှာပါเนาะသူလည်းဂျီနီကျိုးမှတည်ကြတယ်ပါเนาะဒီမှာသူရဲ့သွေးချင်းသားချင်းတွေလည်းပါတယ်ဆိုတော့ပါเนาะအဲ့တော့သူရဲ့တက်တီခံချက်နဲ့ပြောမယ်ဆိုရင်တော့နောက်ထပ်ပြီးတော့လာမဲ့အခြေအနေမှာရှိသေးတယ်ပါเนาะအဲ့တော့ဒီယူအာတွေကလည်းသတိထားဖို့လိုပါတယ်ပါเนาะနောက်ပြီးတော့ဒီလိုမျိုးသတင်းတွေထပ်ပြီးတော့မကြားဖို့ပါเนาะကျွန်တော်တို့မျှော်လင့်ပါတယ်ပါเนาะလူပြောရင်လည်းကြော်ဗီဒီယိုလေးကိုဆုပ်သက်ချင်ပါတယ်ဗီဒီယိုအစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ